pintan lain dalam pintan lain dah jenuh kamera ya dok kebar di saga-saga tusis ampuma miaji mudi. Siapa tempi dan nenek jauh dua, siapa ni miao bai ma di jauh yang tayperi piala pintan lah barai. Kau kain lasu jauh mana? Atau tempi musim miao ne dua ma sekarang si tane tane miao dalam miao i tane tiada liru aja. Agune Julai lana ogola dua ma tayperi pumu pintan lah raba. Sekarang si atau sejauh di jauh yang tayperi pintan lah raba pbi. Kau kain taykai pu pintan tar elu tiada liru baka piala barai. DNA里人家改一回，这盘马来DNA里这盘文十七五股六年前那文呢变六倍的收笔，阿古拉DNA嘛是江西百家今年炒完的，这盘文的出股六百倍，这盘马家投资十年的是江西的多巴股，第一基金呢上几亚买入来DNA里百家表完的，现在对面的老兵马龙爱瑞股是比伢邓家辈的戴安娜人家改的人嘛DNA里来把玩撇白的。 阿那对面包包来嘞，到了这铺里呢，戴安娜来那讲这铺里家嘞，对关是真的嘞，是江西第一，你咋的拍，也冇得拍，多少个，不如这边上马嘞，下面呢，苗白马哥带波瑞个，不老提这边来来马嘞，提前的呢，不得了，戴安娜里也表演手工细度，都底下不木吉打爱照顾，你妈侬啊，对手面面茶话嘞，怎么样？好，好个，不他妈都没着呢，古来西马村里。 ที่สังสีแต่เนี่ยที่นั่นเลยแต่ดูจะเปลี่ยนไปเปลี่ยนมีรูปมาพิลาตุยอะไรโอ้สรุปได้บริบลาวที่จะเปลี่ยนเปลี่ยนพินิบาลเลยคุณเนี่ยที่ก็เราเมียพี่ก็เราเปลี่ยนไปเปลี่ยนเลยแต่ดูจะเปลี่ยนไปเปลี่ยนมีรูปมาพิลาตุยอะไรโอ้สรุปได้บริบลาวที่จะเปลี่ยนเปลี่ยนพินิบาลเลยคุณเนี่ยที่ก็เราเมียพี่ก็เราเปลี่ยนไปเปลี่ยนเลยแต่ดูจะเปลี่ยนไปเปลี่ยนมีรูปมาพิลาตุยอะไรโอ้สรุปได้บริบลาวที่จะเปลี่ยนเปลี่ยน
ဒီဂျူလိုင်လအထက်မှာအစမှတ်တဲ့တဲ့ဘောပြန်စိတ်တယ်အဒီစဖြစ်တဲ့အဲ့တော့ဒီဂျူလိုင်လ၁၁ရက်နေ့လောက်စတယ်အဲ့၁၁ရက်နေ့နောက်ပိုင်းကနေအဲ့ဆာမှာဖြစ်တဲ့တဲ့ဘောကဒီဩဂတ်လတိရောစေချင်းရှိတော်ပြီအဒီကတော့နောက်ခမ်းနဲ့အဒီမူဆယ်ကြားဒီအဆက်အဆက်လန့်အဲ့တော့အများဆုံးဖြစ်တဲ့မူဆယ်မြို့နယ်ပြောမစလို့မူဆယ်မြို့နယ်တော့အများဆုံးဖြစ်တဲ့အဒီကုခိုင်တို့ဒီလာရှိုးကျော
ဒီစစ်တပ်ဘက်ကနေပြီးတော့ထိုးစစ်တွေပြန်စတယ်တဘောမျိုးလားအာဒီအတိကဖြစ်တဲ့အကြောင်းရင်းကတော့ဒီအဲစကားစားတက်တွေကအာကျွန်တော်ဘက်ကထိုးစစ်စင်တက်ခက်လာတော့ဒီတိုက်ပွဲဖြစ်ပေါ်လာဖြစ်တဲ့အာဒီအဲဟာတော့စစ်ပွဲကတော့တဆယ်ပေါ့ဒီစစ်ပွဲမရှိဘဲနဲ့အာဒီတပ်ဘက်ကလေချောင်းအတုံးပြူမှအာဒီတက်ခိုက်တာတော့အာနှစ်ကြိမ်ရှိတယ်တစ်ကြိမ်ကတော့ဒီအာ ကျွန်တော်ဘူးဆယ်မျိုးနဲ့နတ်ဝင်ရွာအဲဆက်ခေါင်ကြီးရွာထဲမှာအာပြစ်ခတ်အရပ်ဖက်ဥပြစ်ခတ်တက်ခဲတာဖြစ်တဲ့အာဒီတကြိမ်ကတော့ကျွန်တော်စခန်းကိုလာရောက်ပြစ်ခတ်တာဖြစ်တဲ့အဲအဲ့တော့လာရှုံမျိုးနဲ့တဲ့ကအာဒီလာရှုံနမ်တူလမ်းပေါ့အာလာရှုအာကနေတာထွက်ထွက်မက်ဆင်တော့ဆယ်မိုင်ပေါ့အာလုံးတော့ဆယ်မိုင်ကုန်းလို့ခေါ်လိုက်ခေါ်ကြတယ်အဲ့နာဟုတ်ကဲ့အခုတိုက
Sela tena jenuhide niya uli. Sita bega wabo sakha ti yo ti tama kugu yo si jang tong jang ne di nangkan biru si ga biru si jito do apoy ga ti ni tong si dia apoy tong apoy bo. Pong ma jenu layo tu si si ne. Te boya do mene se na jilawa ni sa ma. ကျွန်တော်ညနေစောင်း9:00နာရီအထိတနင်္ဂနွေနေ့ပါဟိုလောက်ကြတယ်နောက်ဆုံးတော့ကျွန်တော်ပြန်ဆုတ်သွားတော့တေပွဲပြန်ချိန်သွားဟုတ်ကဲ့ဒီအခုလာတဲ့မိုင်းတိုက်ပွဲမှာဆိုလို့ရှိရင်လေဒီစစ်ကောင်စီတပ်ဘက်ကနေပြီးတော့လက်နက်ခဲရအများပြောင်တင်းနယ်လေးကနေပြီးတော့မှဒီသိန်းသိန်းစီရမိတာမျိုးတွေ့ရတယ်လေဆိုတော့နှစ်ဖက်ထိခိုက်သေဆုံးမှုအခြေအနေရောဘယ်လိုများရှိပါလဲဒီနှစ်ဖက်ထိခိုက်မှုက
bondi di asisati mamari di janaji musone jidro donate sadayi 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 sadayi
စစ်တပ်ဘက်ကရောဂုလူထိုးစစ်တွေဘာကြောင့်ပြန်စတယ်လို့ထင်လဲခင်ဗျဟိုသူတို့ရွေချက်ကဘာများဖြစ်နိုင်မလဲဟုတ်ကဲ့သူတို့ရွေချက်ကတော့ကျွန်တော်တို့မှာပြောနေဝင်နော်အဒီကတော့ကျွန်တော်ပြန်ကြည့်မယ်စင်တော့ဒီနှစ်ထောင်စနစ်စတုံးစတုံးစတုံးဆယ်လေးစင်းငါးစင်တော့ရင်းနှောင်းစင်တော့ဒီကျွန်တော်အစီမတော့တောက်လျှောက်ထိုးစစ်စင်တက်လာတယ်အဒီတော်ရင်းကျွန်တော်နေတဲ့နေရာအထိကိုလိုက်လံတိုက်ခိုက်တယ
ဒီအဲ့တော့အပြင်ဒီသူသူစီပုံစံပေါ့နော်အာဒီပြန်ကြည့်မယ်ဆိုတော့ဒီအာနာမတိန်ခင်ကတော့တောက်လျှောက်ဒီအာကျွန်တော်နေနေရာတော်တော်ထိကိုလိုက်လိုက်မှသူစီစင်တက်ခဲ့တော့တိုက်ပွဲကဘူးပြီးပြင်းထန်လာတာဖြစ်တယ်အာဒီ မဖြစ်ဘူးတော့မဟုတ်ဘူးရှိတော့ရှိတယ်ဒါပေမဲ့တိတ်တိတ်ဝီဟိုမရှိဘူးအာဆိုဆိုပြောလို့ဒီမျိုးပြန်လာမှဒီခုဂျွန်လိုင်လမှာတဖန်တကြိမ်တို့ပြန်ပြီးထိုးစစ်စင်လာတာဖြစ်တယ်အာဒီကတော့တို့ရွေးချက်ကတော့ဘာကြောက်လဲဆိုတော့ကျွန်တော်တို့မသိဘူးနော်အာဒီကျွန်တော်ရဲ့အနေထားလဲရင်ကလေးကကျွန်တော်ကအာထိုးစစ်စင်တက်ခိုင်းမှုတော့တိတ်မရှိဘူးမရှိတော့ဘူးမရှိဖြစ်နေတယ်အာဒီကျွန်တော်ကခ
ဆိုတော့ဒီလို့ရကောဟိုတစ်ဖက်မှာတော့တိုက်တယ်တစ်ဖက်မှာတော့လွတ်ပြီးတယ်ဆိုတော့ဒီလို့ရကောဘာသဘောများဆောင်လဲခင်ဗျအကဲအဒီပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်တပ်ဖွဲ့ဝင်ကအကျွန်တော်တပ်ဖွဲ့စာပြီး 我已经啊，属于这个这个这个来的啊，录音机那块的嘛，边录来的是的啊，的就叫了特别录苗来的来是的啊，的阿龙帮阿罗塞个那阿罗啊，讲的了录了啊，进入地下的啊，的啊，埃姆鲁潘嘛，唐恰的他妈阿罗啊的，阿罗进入大部分我拍的哈不，的就话阿罗进入大部分我后边呢啊的啊，没得啊，所以嘛，潘西唐恰的阿罗来是的啊，的阿库鲁比的阿他妈阿罗边境没生到进入啊，进入路后没生到进入啊，没西南的，把叫生进入了他妈阿罗没有的，进入大部分后阿罗后没生到进入阿罗的阿罗的阿罗也录别的阿班嘛，啊的埃加姆的阿罗的萨克萨也录上去个进入啊，啊的吉吉呢，少爷也没你他为西巴的。 กูในท่าใต้สุลุ่ยใต้ปุ่ยเรียบปูบิดออกมาเปลี่ยนท่านลานในลาบอกเลยเนาะส่วนมีแต่เพื่อนยิ้มหมดเพื่อนลูกพี่นี่แหละสกังสิได้ตบหัวเราอ๋อเชี่ยวชาวบลูมีอาพี่ลานในมั้งเลยที่สุดเบี้ยวปิ้นท่านในลำปิ้นท่านในมุลาเซนจุนเล่หัวสุสวาชิมพี่อาเทมาปาบีได้ลูกพี่เดอจุนว่าคู่ขังกับกูสิปงสันเวกูคู่ขังกับกูเลยวันนี้ได้ไปจุนว่าวัดแต่วันเดิมนี่เลยดีทุกสิ่งพิลูมัวเราจุนว่าไม่ใช่ตลกไม่ใช่เด อาจจะมุอ่าพิ้นท่านในนั้นพิ้นท่านในนั้นจึงว่าขมันยาดอกอ่าเข้าไปดีสักกษัตริย์ทุสิสอันพม่ามีอาจิมุตีเลยอ่าดีสักกษัตริย์ในวัยอ่าจึงว่าบทบทาร์ดจึงว่าเลยจึงว่าสุนิบวยาร์ดไม่ใช่อ่าดีเสด็จเลยไม่ใช่เด็ดด้วยอ่าทุกอย่างบทบทาร์ดเลยจึงอ่าทุกบทบทาร์ดเลยอ่าจึงว่าไม่ได้ในวันนั้นขมันเลย